ตุรบาตุรบาอาจารย์มาพิโยยาบูเลยธรรมะเดชีสุราเลยมันไม่ชาเดชีจะมาตุรบาอาจารย์พิโยตุรบาอาจารย์พิโยละไม่ชาเดชีเลยตุรบาอาจารย์พิโยละบาโรตุรบาก็ไม่จำและไม่จำยาบูตุรบาเลยตุรบาก็ไม่จำและไม่จำยาบูชัวบาโรธรรมะเดชีไอ้เราดีมาที่ขาเรียกว่าตั้งตัวเลยทุกเรื่องที่ยากก็ตั้งตั้งมาตัวโอเคแล้วกูว่าธรรมะได้สิเนี่ยเราเนี่ยตัวยองเปลี่ยนเนี่ยคือไม่เชื่อกูโอเคแล้วตัวว่าสุโรตาดีก็ไม่ขาดใจดีตัวว่าสบายโรตัวว่าจะไม่เปลี่ยนเอาเลยအဘိဓါလည်းမကြံရဘူးသောဇံဘိဓါလည်းမကြံရဘူးကဲဘိဓါကြံနေတော့မိစ္ဆာဒိဋ္ဌိဖြစ်မှာပေါ့မဟုတ်ဘူးလားလောဘလည်းမဖြစ်ဘူးလားဖြစ်ပါတယ်ခင်ဗျာအဲတမာဒိဋ္ဌိကအဲ့ဒါတွေမကြံဘူးဟုတ်ကဲ့လားဖြစ်ပါတယ်ခင်ဗျာတလုံးနဲ့ကိုတော်တော်ကောင်းနေတာအဘိဓါသောဇံဘိဓါငါသူဘာကိုကြံတာပေါ့แต่ตุรบะไม่ศีลสรแล้วจำแล้วผิดดีล่ะไม่ผิดหรอกครับไม่จำတော့บาตมะทิฏฐิโดนตมะทิฏฐิผิดป่ะเออมัจฉาทิฏฐิมัจฉาติงกัปปะบ่หมอบ่ล่ะตุรบะจองจำแน่บรรพุญเบลุผิดล่ะเฮ้บาเฮ้เนี่ยเฮ้เนี่ยตุรบะไม่ป่าเบ้เนี่ยหนีหน่ายแหละหนีได้หรอกหนีได้บ่ไม่ผิดอ่ะเออมาตมะทิฏฐิผิดแท้ตุรวามาป่าเบ้เนี่ยนี่ป่าบ่เพราะฉะนั้นตมะทิฏฐิบาสอตุรวามาไม่สิเบ้ไม่ฉาทิฏฐิก็มาตุรวาหรือบาลุสิล่ะตุรวาอาจารย์นะพออาวาก็แลป่าวาเลยปะระวุฒานุปัตติกาตุรวาอะเป็ดไม่สู้หรอกเลยแต่ตุรวาตุรวาหรือบ่มันจะแท้ไม่สิบูล่ะตุรบาดาไม่ศีบาตุรบาดาไม่ศีบาไตมาตมาทิฏฐิผิดตรีไตมาตมาทิฏฐิผิดตรีตมาตมาทิฏฐิตมาวีริยงน่ะก้าวหลานในกุญญาอาสาตุรบามาบาเวณีมาพอโตได้มาณีได้บ่มีตุรบามาเป็นเนี่ยเปลี่ยนนี่มาบ่กว่ากูถั่วเลเลวนเลเลผิดๆบาเลผิดๆตุรบาดาไม่บาเนี่ยบาลงๆตมาเลยตมาทิฏฐิก็ก็จ้างจังจิหมอปูล่ะห่มตะล่ะก็โกโกเสร็จแล้วก้าวมณีอูล่ะก้าวมาเออตุรบามาบาเว้ณีอ่ะล่ะห่มกะล่ะเออตุรบามาบาเว้ณีตุรบามาบาเว้จ้ะอภิสาก็เลยตุรบาชื่อเองก็ชื่อสุจ้างจังเอ้อบากันโนအဲ့ဒီကံကိုတိပေးအဘိဓါတိပေးလိုက်လို့ရှိရင်လောဘမဖြစ်ဘူးလောဘကကိလေသာသောဇံလောဘကကိလေသာအဘိဓါကမနောကံအဘိဓါကဘာကံလို့မနောကံပါဗျာမနောကံဆိုမနောမှာဖြစ်တဲ့ကံမနောကံဆိုဘာတော့မနောမှာဖြစ်တဲ့ကံပါဗျာအေးမနောမှာဖြစ်တဲ့ကံမနောကံကံကိုတိလိုက်တာခါတဲ့လောဘမပယ်ဘူးလားပယ်သလားပယ်ပါပဲအဲကံကိုတိမှပယ်တာဟုတ်ကံကိုငာကြီးသွားသွားမလုံနဲ့ကံဟကံပဲအဲ့ဒီကံကဘာဖြစ်မှာလို့ဆိုဝိဘက်ဖြစ်မှာအဘိဓါကဘာဖြစ်မှာတော့ဝိဘက်ဖြစ်မှာအဲ့ဒါဝိဘက်လိုက်တယ်ခေါ်တယ်ဝိဘက်လိုက်တော့အဲ့ဒီဝိဘက်ဖြစ်တယ်ဆိုတော့အကုသို့ဖြစ်မှာပေါ့ဖြစ်ရင်မဖြစ်ဘူးလားအကုသို့အဲဖြစ်တယ်အဲ့ဒါမနောကံအဘိဓါဖြစ်ရင်သိပြီအဘိဓါဖြစ်တယ်ပြီးတယ်အဘိဓါဘိဓါသောပဲမဖြစ်စေနဲ့အဲသိရင်တော့မဖြစ်ပါဘူးသိတာကတမာဒိဋ္ဌိတို့တတိတံဘုဇဉ်တို့ဓမ္မဝုဇ္ဇာတံဘုဇဉ်တို့ဒါဘုဇဉ်လမ်းနေသိတာကဘုဇဉ်လမ်းမဂ္ဂင်လမ်းအဲ့ဒီအဘိဓါကမဖြစ်ဘူးလို့ဆိုတော့ဟော
ม่แย่ได้ขันไม่ยาวอภิธาก็บาสิตงโลภะมุสิกอภิธาก็บาสิตงโลภะมุสิกกิเลสาก็บากิเลสาโลภะกิเลสาโลภะกิเลสาอภิธาก็บากันโลအဲ့ဒီဘိဇာကိုတိပေးရမှာမနောကံတိမနောကံတိတမာဒိဋ္ဌိမနောကံတိတမာဒိဋ္ဌိတတိတမ္ပုဇံတတိတမ္ပုဇံအဲ့လိုဆိုလိုက်ပထမတန်းကိုကောင်းပွားတယ်အဘိဇာတာမရှိဘူးဆိုတော့လောကုတ္တရာမဖြစ်ဘူးလားဖြစ်သလားဖြစ်ပါတယ်ဗျာဘိဇာကဘာကံတုံးမနောကံပါဗျာဘယ်သူမနောကံတုံးဘုရားမနောကံလုံးအဲ့ဒီမနောကံကြီးကိုငါတို့မထင်ဘူးလားရှင်ပါတယ်ဗျာဘာဘုလို့ထင်တော့ကိလေသာကလောဘပါနေတယ်အဲ့လိုဖြစ်ရတာအဲ့ကံကိုလည်းတည်တယ်ကံကိုတည်လိုက်တော့လောဘကသမှုရသစ္စာမဟုတ်လားအဲ့ဒါကိုကံတည်ပြီးရဟိုဟာလောဘကိုပယ်ချလိုက်တယ်တည်ပယ်ဟောလောဘလည်းမရှိဘူးညာကပဲရောက်သွားတော့လူမရှိတော့ဘူးเนาะလောဘရှိမှလူရှိသမှုရာကိုလောဘရှိရင်ဘာရှိတော့အဲသမှုရာမရှိတော့ဘူးဟုတ်ခုကိုယ်ဝန်းထဲမှာဖြစ်မဖြစ်ခရီးဆိုင်လိုက်ပါအဲအဲ့ဒါပထမဆုံးဟုတ်ဟာလောဘကဘာတော့ကိလေသာလောဘကဘာတော့ကိလေသာပါဗျာကိလေသာကိလေသာကဘာဝတ္တုံကိလေသာဝိပါဒ်ဗျာအဝိဇ္ဇာတဏှာဥပါဒါန်ခါအဲ့ဒီဟာပဲအဘိဇ္ဇာကိုခရီးဆိုင်အဘိဇ္ဇာဖြစ်ရင်အဲ့ဒါသိတယ်သူတပားကိုသူတပားတော့စိတ်ဖြစ်မဖြစ်လိုက်နဲ့သူတပားကိုရှေ့ရှုကြံသူတပားကိုရှေ့ရှုကြံအမှန်လောဘဖြစ်သည်အမှန်လောဘဖြစ်သည်ဒါကောင်းလားမကောင်းလားကောင်းပါဘူးခင်ဗျာအနိစ္စလည်းမဟုတ်ဘူးလားဟုတ်ပါတယ်ခင်ဗျာအနိစ္စဒုက္ခအနတ္တပဲဒါတလုံးနဲ့ဟာနဲ့ဟာဒီမဲ့ခင်ကဘာမဲ့ခင်ဖြစ်တဲ့တော့တမာဒိဋ္ဌိတမာဒိဋ္ဌိပုဂ္ဂိုလ်သစ္စာကဘာသစ္စာတော့သစ္စာသစ္စာပါအဘိဓါတော့သူတစ်ပါးကိုရှေ့ရှုကြံတာဟုတ်ကဲ့လားသူတစ်ပါးအကြောင်းမပြောနဲ့သူတစ်ပါးရှေ့ရှုမပြန်နဲ့အဲ့ဒါကခုဝင်းထဲမှာငိမ့်လဲငိမ့်မသွားဘူးလားငိမ့်လားဟုတ်ပါတယ်ခင်ဗျာအဲ့ဒါကံကိုတိလိုက်တာနဲ့ပဲငိမ့်သွားတယ်ကံတိလိုက်တော့ဟိုလောဘကိုတမှုရာကိုပယ်လိုက်တာပဲတိပယ်ဟာတိပယ်နှလုံးကမသေးကြဘူးလားသေကြသလားဟုတ်ပါတယ်ခင်ဗျာလောဘပယ်လိုက်တော့ဘယ်ဆိုင်သွားတော့အဲနိရောဓဆိုလောဘကချုပ်တယ်မဟုတ်လားအဲလောဘချုပ်သွားတယ်အဲ့ဒါနိရောဓပဲအဲ့ဒါတမှုရိယကိုပယ်ရတယ်တမှုရိယသစ္စာပဟာတပန္တိမေဘိက္ခဝေတမှုရိယသစ္စာပဟာတပန္တိမေဘိက္ခဝေဆိုလိုက်သံအဲ့လိုစာတွေဘာတွေကပေါ်လာတယ်တရားတွေကအဲ့လိုပေါ်လာမှဉာဏ်နေဖြစ်လာတာပေါ့အဲ့ဒါဉာဏ်နာဥရပါတိဆိုဉာဏ်ဖြစ်ပါတယ်ဆိုတာသူတကပြောရသေးလားကိုယ့်ဘာကိုမသိဘူးလားအဲ့ဒါတန်ဓိဋ္ဌိကဖြစ်တယ်ဘာမို့လို့သက္ခာတာဖြစ်တော့ဓမ္မစက်ကြဖြစ်တော့ဟုတ်ကဲ့လားအဲ့လိုကိုယ်မှလည်းတခါလဲလောဘရှိရင်ကောင်းလားမကောင်းပါဘူးခင်ဗျာလောဘဘာဘုလို့မရှိသုံးဆိုတော့အဘိဓါမှန်သိလိုက်တော့လောဘဘာဘုလို့မရှိဆုံးအဘိဓါမှန်သိလိုက်လို့ပါခင်ဗျာအဲ့ဒါခရုဆိုင်တက္ကမကြီးတွေရောတရားကြီးတွေရောလောဘကပြီးတော့ဘဒူဆုံးလို့ဆိုဘဒူမှလည်းဟုတ်ဘူးမနောခံဘာကံကြီးရောမနောခံပါခင်ဗျာအဲ့ဒီကံဘာကြောင့်ဖြစ်သလဲတဏှာကြောင့်ဖြစ်တယ်အဝိဇ္ဇာတဏှာဥပါဒံကိလေသာဝေက
ေသာဝေအဲအကိလေသာဘုရောက်တဲ့တာအဲ့ဒီဝကြီးတွေကမာကြီးတို့တစ်တလုံးထားလာတယ်အဲဟိုမခံပြင်းနဲ့အဲ့လိုပြောလို့မခံပြင်းရင်ဒေါသမရှိပြာပါဒဟုတ်ကဲ့လားကိုယ်ဆိုတယ်ဆိုလိုက်စမ်းကိုယ်ဆိုတယ်အဲ့လိုဆိုရင်ခံပြင်းတယ်ကိုယ်ရောမရှိဘူးဆိုရင်မခံပြင်းဘူးသူဘာလို့လဲမရှိနိုင်ပါဘူးကိုယ်လို့လဲမရှိပါဘူးဟုတ်ကဲ့လားအဲ့ဒါမှသမာဓိတ္ထိမဟုတ်ဘူးလားသူဘာကိုသူဘာလိုလို့မရှိဘူးသူဘာလိုလို့မရှိဘူးသူဘာလိုလို့မရှိဘူးကိုလိုလည်းမရှိဘူးကိုလိုလည်းမရှိဘူးအဲအဲ့ဒီမှာတမာဒိဋ္ဌိဖြစ်သွားတယ်ကိုလိုကိုလိုပြီးတော့မခံရဘူးလားခံပြီးပါတယ်ကိုဆိုတယ်မဟုတ်လားငါဆိုတယ်ငါဘယ်ကလာတော့ပြည့်လားအဘိဓါအရင်ကဘာတော့အဘိဓါအရင်ကဘာတော့အဲ့ဒီမိစ္ဆာဒိဋ္ဌိသာအမှားကိုယူထားတာကိုမိစ္ဆာဒိဋ္ဌိလို့ခေါ်အမှားကိုယူထားတာဘာတော့မိစ္ဆာဒိဋ္ဌိပါဗျာသူတို့ကိုလို့ဆိုတာတွေကအမှားကိုယူထားတာတွေပဲကဲအဲ့လိုတည်လိုက်တော့ပထမဓာတ်မဖြစ်ဘူးလားဖြစ်ပါတယ်စိတ်ထဲမှာငြိမ်းမသွားဘူးလားငြိမ်းတော့ပါတယ်သူလို့ကိုလို့ဒါမอยู่ပါသူလို့ကိုလို့ဒါမอยู่ပါမိစ္ဆာဒိဋ္ဌိမရှိသတည်းမိစ္ဆာဒိဋ္ဌိမရှိသတည်းသူတို့ကိုလို့ယူနေနေနေတော့မอยู่နဲ့ယူမထားနဲ့တော့မိစ္ဆာကပါနေပါဟုတ်မှားတော့အပြင်မမှန်တော့အပြင်ယူထားတယ်အတ္တမခေါ်တယ်အတ္တမဒိဋ္ဌိအတ္တမဓဒနာမမှန်မကန်ယူထားတာကအဝိဇ္ဇာမမကန်မမှန်မကန်မြင်တာကအဝိဇ္ဇာယူတာကဒိဋ္ဌိအဲမြင်တာကဘာတော့အဝိဇ္ဇာမမှန်မကန်မြင်တာကဘာတော့ဝိဇ္ဇာမမှန်မကန်မှန်ယူတာကဘာတော့မသုမဒိဋ္ဌိအဲမိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိအဲအဲ့လိုငါလို့မယူနဲ့ဟိုကိုပြောတာလေပြူတာလေငါလို့မယူနဲ့အဝိဇ္ဇာကြောင့်ဖြစ်တဲ့သင်္ခါရပဲယူပါတယ်ဟုတ်ကလားမှန်ပါဗျာအဲအဲ့လိုမှမှန်တယ်အဲ့ဒါတမာပဲအဲ့ဒါတမာဝိဟေတေယုံအဲ့ဒါလိုနေကုန်ညာအားနဲ့အတုံညောလောကအထံတေဤအတ္တလေလောကလောကကြီးဒီအထံတေဤရဟန္တာတို့ဖြင့်အတုံညောမစိတ်သုံးသည့်အတ္တဖြစ်ရ၏အဲ့လိုတမာကောင်းကောင်းနေပါတဲ့နေရပါလားအဲ့လိုနေတာမှာသူတို့ကိုလို့အပြစ်တွေမပြောအောင်ကိုလို့လည်းမရှိပါအောင်ကိုလို့ရှိရင်ခံပြင်းကိုကြီးလို့သာရှိနေပါကိုကြီးလို့သာရှိနေပါသူဟာခံပြင်းဖြစ်သည်သူဟာခံပြင်းဖြစ်သည်ခံပြင်းတယ်ဆိုတာပြာပါဒခံပြင်းတယ်ဆိုတာဘာတော့ပြာပါဒရဲ့ကိလေသာကဘာတော့ဒေါသဒေါသကကိလေသာ၊ဗျာပါဒကကံ။သိပြီမလား။အဲအဲ့လိုခွဲကြမ်းရတယ်။ခွဲကြမ်းမှတရားဖြစ်တယ်။မခွဲကြရင်တော့ငါကြီးကလုံးတွေးလုံးတွေးနေလိုက်။ဒကမာကြီးတော့ဗျာပါဒမရှိဘူးလား။ရှိပါတယ်ခင်ဗျာ။မဟုတ်လို့ရှိတဲ့တော့ဒေါသကိလေသာ။အဲဒေါသကိလေသာကြောင့်ဗျာပါဒရှိတာ။ငါနေတော့နဲ့မလုလိုက်နဲ့အဲ့ဒါလေသူ့အနေသူဖြစ်နေတာ။ဟုတ်ကဲ့လား။ငါစိတ်ဆိုးတယ်လို့တော့မလုပ်လိုက်နဲ့ခေါ်တာကကိလေသာစိတ်ဆိုးတာကဗျာပါဒကဗျာပါဒကကံနဲ့ကိလေသာနဲ့ကံဆိုလိုက်စမ်းကိလေသာနဲ့ကံကိုယ်ပါလားကိလေသာပယ်လိုက်တော့ဒီကံရှိအောင်မလားရှိပါပါဘုရားဒီကံမရှိလို့ရှိရင်ဇောဇောအောင်မလားဇောဇောပါဘုရားဇောမဇောလို့ရှိရင်အနုတ္တရပြောမလားအဲ့ဒီအနုတ္တရနဲ့စိတ်တစားအဲ့ဒီဘုပ္ပကြောင့်လာအဲ့ဒီအားကြောင့်လာတာပဲအဲ့ဒါမရှိရင်အနုတ္တရတော့မရှိတော့အဲ့ဒါပထမဆုံးလို့မှတ်တာကိုလည်းကိုတို့မဖြစ်ဘူးလားဖြစ်သလားအဲ့ဒါကိုကကိုဘီးဆိုင်အဲ့ဒါမှတွက်ခါတာကောင်းစွာဟောကြားအပ်တယ်လို့ဆိုတဲ့တရားခေါ်တယ်အခုဘိဇာဖြစ်သလားမဖြစ်ပါဘူးခင်ဗျာဖြာပါလားရောဖြစ်သလားမဖြစ်ပါဘူးခင်ဗျာအဲ့ဒါမနောကမဖြစ်ဘူး
မဖြစ်ရင်ဘာတစ္ဆာတော့မကတစ္ဆာပါဘုရားအဲဒီရောတာတစ္ဆာပါမဖြစ်ပါဘူးဆိုမှအနုဘတော်ဒုက္ခနဲ့ခါရဲအနုဘတော်ဒုက္ခတော့ဟာပရိဒါစိတ်ခိုင်းနေအဲ့လိုဒိဗ္ဗမင်းမတည်သေးဘူးအဲ့လိုတည်ရင်ပထမတန်းဖြစ်သွားတယ်အနုဘတော်ဆိုတာနိဗ္ဗာန်ပေါ့ဒုက္ခမှာဆိုမှအဲ့အဲ့လိုရှင်းရှင်းလေးဒကမာကြီးတို့ရမပူနဲ့မစိုးရိမ်နဲ့အဲ့ဒါတွေကတိတေမာလည်းမကြောက်နဲ့အဘိဓမ္မာမရှိဘဲနဲ့တေတော့ဘယ်နဲ့ဘယ်နဲ့လုံးငရဲရောက်အခုကလောဘတော့မရှိဘူးဆိုကာမဘုံတော်လုံးပါလူတွေပါတယ်လွန်းသွားပါကာမဘုံဘုံဆိုရင်အဲ့ထဲတော့နေမာတနေမာနာရတိခေါ်တယ်ပန်းစင်းပန်းစင်းပြီးမွေးလို့ကိုယ်စိတ်ကြိုက်ခံစားတယ်အဲ့ဒါမျိုးပါပရဏိမာနဝတ္တဝတိဆိုတာအတူပါပန်းစင်းတာလေကိုမလို့ကိုတော့မပန်းစင်းတော့ဘူးအဲ့ဒါနဲ့မွေးလျော်အဲ့ဒါတွေလည်းပြောတာမလို့ကျင်တဲ့ဒါအဘိဓါာကြီးဘာတွေတော့ဘိဓါာကာမဘုံမဟုတ်ဘူးလားကာမဘုံအဘိဓါာဘာတော်ဘိဇာကအာကာမတော်မှာဗျာအဘိဇာတော်ဘာတော်ဘာကံတော်ဘာကံတော်အဲ့ဒီကံကိုသိရတယ်အဲ့ဒီကံကိုသိမှလောဘကိုပယ်တယ်ကိလေသာကဘာကိလေသာတော်လောဘကိလေသာကံကဘာကံတော်လောဘကံပါဗျာအဘိဇာအဘိဇာအဲ့လိုသိပြီအဘိဓါာသူကကိုရက်ရှင်ပုတ်ရှင်မကြံဘူးလားကျန်ပါလေမကြံနဲ့မိမခေါ်ဖို့လည်းမကြံဘူးလားအဲ့လိုဟာတွေပေါ့လူငယ်တွေအဲ့ဒါအဘိဓါာတွေဒါဘာကြတယ်မသိလို့ကောင်းလားသိရင်မကောင်းဘူးအဘိဓါာဆိုတာဘာခေါ်သရုံကံကိုခေါ်မနောကံကိုခေါ်ကံကိုသိရမယ်ကံဘာကြောင့်ဖြစ်တဲ့တုံးဖြစ်နေတာကြောင့်ဖြစ်ပါလေအဲလောဘသိတာကတမှုရိယကံကဘာတုံးဒုက္ခအဲတမှုရိယတစ္ဆာဒုက္ခတစ္ဆာဒုက္ခတစ္ဆာကိုဘာလို့အမတုံးမန်ချာသိရတမှုရိယတစ္ဆာကိုဘာလို့အမုံမန်ချာနိရောဓတစ္ဆာဘာလို့အမတုံးမျက်မှောက်ပြုပါမကတစ္ဆာဘာတော့ဘာပြရပါ့မယ်အဲ့ဒါတမာဒိဋ္ဌိလို့အဲ့လိုဆိုလိုက်တမာဒိဋ္ဌိမှာအဲ့လိုဖြစ်တယ်တမာဒိဋ္ဌိမသိရင်အဲ့လိုမဖြစ်ဘူးအဲ့လိုဆိုလိုက်ကဲပြိပယ်ဆိုင်ပွားလေးပါးကိစ္စအပန်ရတာအဲ့လိုဟာမျိုးတွေခေါ်တယ်ဒါကြာကြာပွားမှာသွားကြာကြာပွားမှာခါမှန်းသိတယ်လို့အဲ့ကြာကြာပွားမှာအဲ့လိုမှန်းသိတာတော်တော်နဲ့တော်တော်သိတာမဟုတ်ဒီမှာလည်းသူကပြောပြတယ်ဘုံဘုံမပြောနဲ့အဲ့လိုနှစ်ခုနှစ်ခု꿰ပါလားဗျာပါဒကဘာတော့မနောကဗျာပါဒကဘာတော့သူเจ้าကဘာတော့ဘသူတော့အဲဒေါတာရှိလို့ကိလေသာနဲ့ကံနှစ်ခုနှစ်ခုမှသာကိလေသာကတမှုတစ္ဆာနဲ့ဆိုတော့တမှုတရားတစ္ဆာဒီကကံကဒုက္ခတစ္ဆာတစ္ဆာနဲ့ဆိုရင်ဝိပဿနာနဲ့ဆိုရင်ကံဟာအနစ်္စပေါ့မဖြစ်ဘူးလားမနှောကြီးอ่ะဖြစ်ပါတယ်ခင်ဗျာဘယ်မှာဖြစ်တယ်တော့မနှောမှာဒါကြောင့်မနှောမှာဖြစ်တယ်မနတာကတံသောသံမနတာကတံမနှောကံမှာမနှောကံမနတာစိတ်ဖြင့်မနတာစိတ်ဖြင့်ကတံပြုသည်ဒီကတံပြုသည်မနှောကတံပြုရသောကတံပြုရသောကမ္မမှုသည်ကမ္မမှုသည်မနောကမ္မမနောကမ္မဆိုလဲစမ်းကတံပြုရသောစိတ်ဖြင့်ပြုရသောဆိုလဲစမ်းစိတ်ဖြင့်ပြုရသောအဲ့ဒါဘာလို့ပိုင်နေတော့ပိုင်ပါဗျာဒါပဲနဲ့အရင်ကအပိုင်လို့တက္ကရာဒိဋ္ဌိရှိတဲ့လူကအဲ့ဒါအပိုင်လောက်တာတော့ပိုပဲခံနေရတယ်အဲ့ဒါအနတ္တပိုပိုင်မဟုတ်ဘူး
กิเลสจังผิดแต่กังถ้าจังผิดกิเลสจังผิดแต่กังไอ้นี่กรรมไม่ရှိရင်กิเลสตาရှိได้ล่ะไม่ရှိหรอกครับกิเลสไม่ရှိရင်บ่ผิดได้หรอกบุญนี้ผิดได้ล่ะไม่ရှိหรอกครับบุญนี้อ่ะบ่รู้หรอกရှိหรอกกิเลสตาရှိหรอกครับเออไอ้หว่าเนี่ยถ้าอย่างอกงปั่นย่ะเนี่ยอกงปั่นไม่ปั่นไม่งั้นไม่ปั่นมัวมวยเสียหรอกไม่ได้หว่าหูกระพุทธบาลาเลยลงเนี่ยไม่ปั่นมัวมวยเสียหรอกตีล่ะအဲ့မတိုင်းမင်းနော်ဟိုလို့လေဟိုဆက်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 ဒီဆက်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 ပြီးတော့ဘာမှမဟုတ်တော့ဘူးအဘိဇာနဲ့မိစ္ဆာအဲအဘိဇာနဲ့ပြပဒပိုင်မလားပိုင်ပါဘူးအဘိဇာကဘာတော်ကာမနောကပြပဒကဘာတော်မနောကပြပဒရဲ့ကိလေသာဘာတော်အဘိဇာရဲ့ကိလေသာဘာတော်အဲ့ဒါဒကမာကြီးတို့လားဒကမာကြီးတို့အပေါ်မှာဖြစ်နေသလားဒကမာကြီးတို့ဘောပါဘုရားဒကမာကြီးတို့ဘောမှာဖြစ်နေတာပါဘုရားအဲ့တော့ကိုမဟုတ်ဘဲနဲ့ကိုလုံနေတယ်ပေါ့ပါတယ်တော့ကိုမဟုတ်ဘဲနဲ့ကိုလုံနေတာပါဘုရားအဲ့ဒါငါမဟုတ်ဘဲနဲ့ငါလုံနေတဲ့အယောင်ကြောင့်ဆိုတာအဲ့ဒါခေါ်တယ်အဲ့ဒီအယောင်ဆောင်ကိုလက်မခံဘူးမထားဘူးဆိုရင်ဒီဒကမာကြီးတွေဘာဖြစ်သွားသလဲအရိယာဖြစ်သွားတယ်ဘာမှတော်တော့မာတော်အယူဆောစမ်းမာတော်အယူအဲ့ဒါဘာတော့မိစ္ဆာတိကဘယ်လိုယူထားတော့သူတပါးတော့ယူတာပိုလို့ယူထားတယ်ပရကသူတပါးကိုပရဝိဇ္ဇာနုပတိတ္တနိစ္စံဥစ္စာအမေရန်ကဲ့ရဲ့တော့ဘုရုကဲ့ရဲ့တော့သူတပါးရှိလို့ကဲ့ရဲ့တာပေါ့သူတပါးမရှိဘူးဆိုကဲ့ရဲ့နေတာမကဲ့ရဲ့တော့ပါဘူးဗျာဒါမိမိပိုကြီးကတော့မကြောက်ဘူးလားမခံပြင်းဘူးလားမိမိကိုယ်ကိုဆိုတာငါဆိုတယ်ဆိုတော့မခံပြင်းဘူးလားငိုတာဘာလို့ငိုတော့ခံပြင်းလို့ငါဆိုတယ်တရားကအလွန်ပေါ်တယ်နင်းတို့မသိတယ်လို့ငါဆိုတယ်ဆိုတော့ငိုကျင်တာပေါ့အဲ့ဒါဘာလို့တော့အမှားယူထားတယ်တောင်းအားဒိဋ္ဌိမဟုတ်မိစ္ဆာဒိဋ္ဌိမှားဟုတ်ဘာလို့အမှယူထားတော့ဆိုမောဟအမှမြင်ထားလို့အဝိဇ္ဇာကဘာတော့အမှမြင်ထားတော့အမှတိုင်းယူနေတယ်အမှမြင်ထားတော့ဘာကိုယူနေရောဟောကမိမကြီးဆိုတာဒီယောက်ျားလေးကမိမကြီးလို့မယူဘူးလားယူပါရဲ့ခင်ဗျာဒီကယောက်ျားကြီးကိုဟောကမိမကြီးကယောက်ျားကြီးလို့မယူဘူးလားယူပါရဲ့ခင်ဗျာမမှန်ယူလားမှားလားယူလားမှားလားလောဘကလည်းလိုခြင်းလို့ဒိဋ္ဌိကလည်းလိုခြင်းနဲ့မှားတယ်လိုခြင်းနဲ့လိုခြင်းနဲ့မှားတယ်လိုခြင်းလို့မဆုံးမှားတော့မဆုံးဆုံးတယ်လားမဆုံးတော့ပါဘူးအဲ့ဒါဘာမရှိလို့တမာဒိဋ္ဌိရှိတယ်တမာဒိဋ္ဌိကလောကကြီးကိုလွန်တယ်မှတ်တာလောကုတ္တရာကိုရောက်တယ်အဲ့လိုပွားများရမယ်အဲ့လိုသိရမယ်အကျိုးကျေးဇူးမရှိဘူးလားအကျိုးကျေးဇူးရှိပါတယ်ဒါကြောင့်မြတ်စွာဘုရားကသမာဓိတိသမာဓိကပါသမေဇိမာပရိပ္ပတ္တကတိနာပြိတမှုသာဟောတာပါဠိကိုလည်းရရင်ရရတာကတော့ဟောဖို့ပါဟိုကကိုသိဖို့ပိုင်ဖို့အရေးကြီးတယ်အခုမိစ္ဆာဒိဋ္ဌိရှိသေးလားရှိတော့ပါမိစ္ဆာဒိဋ္ဌိကဘာကံတော့မောဟကဘာကံတော့မောဟကဘာကိလေသာတော့မိစ္ဆာဒိဋ္ဌိရဲ့ကိလေသာသိပြီဗျာမောဟကဘုရုကိလေသာတော့မိစ္ဆာဒိဋ္ဌိရဲ့ကိလေသာပါဗျာမိစ္ဆာဒိဋ္ဌိရဲ့မိစ္ဆာဒိဋ္ဌိဆိုတာဘာတော့မနောကမောဟကဘာတော့ကိလေသာပါဗျာဒိဋ္ဌိရဲ့ကိလေသာမဟုတ်ဘူးလားမှန်ပါဗျာအဝိဇ္ဇာပေါ့အဲ့ဒါမြတ်စွာဘုရားပုံမှာအဝိဇ္ဇာဖြစ်เสียသင်္ခါရလို့ပြောလိုက်တာသိကြပိုင်တော့သိကြကိုယ့်အကိုအဘိဓမ္မာဖြစ်ဘူးသူကအဲ့လိုသိလို့ရှိတာနင်တို့ရတဲ့ရတဲ့အလွန်အေးကြီးနေဟာသူတော့ဘာလုပ်နေလဲဘာမှပြည်လင်းပြောပရဝဇ္ဇာနုပတိတ္တပရဝဇ္ဇာနုပတိတ္တနိစ္စံဥဒ္ဒနာတင်ကြီးနောနိစ္စံဥဒ္ဒနာတင်ကြီးနောဒါကမက
ကရတိုင်းသားဖြစ်တဲ့မင်္ဂလဘာသာဆိုတော့မင်္ဂလစကားတွေကမင်္ဂလတွေမှာဘုရားရှိခိုးအလွန်တရားရတယ်အခုသူတစ်ပါးဆိုရဲဘုမန်းလည်းမသိဘယ်ဝါမန်းလည်းမသိဆိုတာနေရသူတစ်ပါးအပြည့်မရှိနဲ့တဲ့သူတစ်ပါးလိုလည်းမကြံနဲ့ကိုယ့်ကိုယ်ကိုယ်လိုလည်းမကြံနဲ့မဟုတ်ဘူးလားမှန်ပါဗျာကြံရင်ဘာဖြစ်သင်္ကပ္ပမိစ္ဆာသင်္ကပ္ပမကင်ကျင်သာနာမှာမကင်၈ပါးရှိတယ်ထိုသာနာမှာပထမယံဒုတိယယံဆိုတဲ့အရိယာတွေဖြစ်တယ်ဆိုတော့ဒီမိစ္ဆာသင်္ကပ္ပဖြစ်နေဘယ်နဲ့လို့ဖြစ်ပါမဟုတ်ဘူးလားဘိစ္ဆာသောသံမိစ္ဆာပြပါသာပြပါသာမိစ္ဆာဒိဋ္ဌိမိစ္ဆာဒိဋ္ဌိအဲ့ဒါဘာကံလုံးမနောကံရဲ့ကိလေသာဘာတော့โมหะโมหะโลภะโทสะเอ๊ะဒီကမှာကြည့်လို့โลภะโทสะโมหะဆိုတာအဲ့ဒါခေါ်တယ်တန်တုံးမရဲ့ကိလေသာကျဲမိလားသိပလားအဲ့လိုပိုင်မတစ်ခါလဲအေးတယ်တစ်ခါလဲအေးချမ်းကြာပြီးရင်အေးချမ်းသွားတယ်ကဲတို့ကြောင့်ဆိုလို့ဆိုတာအာသာသာ